အလု <anderes. S 2> oh ံးမဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge pd channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမယ့်နေ့လေးကတော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီဟိုဘော့ messenger ပေါ့เนาะကျွန်တော်တို့ရဲ့ messenger မှာကျွန်တော်တို့ရဲ့ my day မှာဒီဟိုဘော့တခြင်းဟိုကျွန်တော်တို့ဒီအစာဆုံးပေါ့ကျွန်တော်တို့တခြင်း mp3 ကိုတခြင်းအရှိထည့်လို့ရရတယ် mp4 လည်းထည့်လို့ရရတယ်ကျွန်တော်ဒီမှာဟို လုပ်ပြမလဲအစီအကြီးထည့်လို့ရရတာပေါ့เนาะကျွန်တော်ညီမလေးကိုဗီဒီယိုအစီအကြီးတင်လို့ရတဲ့နေ့ကိုဒီနေ့ညပြောပေးမှာဖြစ်ပါတယ်ခင်ဗျာโอเคဒီဗီဒီယိုလေးမဆက်ခင်မှာကျွန်တော်ရဲ့ channel ကတင်ထားတဲ့ဗီဒီယိုလေးတွေကိုအပ်ပေးကြပါအောင်လို့တောင်းဆိုခြင်းပါတယ်ကျွန်တော်ရဲ့ channel ကနေဘိုးသူရရမဲ့အရာတွေကိုဟို sharing လုပ်ရှင်နေဆိုရင်လဲ share ခလုတ်လေးကိုနှိပ်ပြီးတော့အကူညီကြပါအောင်လို့တောင်းဆိုခြင်းပါတယ်โอเคအားဆိုလို့ရှင်ကျွန်တော်ဗီဒီယိုလေးကိုတစ်ချက်စလေအောင်ဗျကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်မေးစင်ညာတွေကိုဝင်ရပါမှာမယ်ခင်ဗျာဝင်ဝင်ပြီးရင်ကျွန်တော်ဒီမှာ ကျွန်တော်ကို့တငယ်ချင်းမဖြစ်ဖြစ်ကိုအတတိယဝယ်ဖြစ်ပေါ့နော်အတတိယလိုပါတယ်ပထမဆုံးအနေနဲ့ပါလောက်အောင်လဲဆိုတော့သူစီကိုကျွန်တော်တို့ဒီမှာဗီဒီယိုတစ်ပုဒ်ပို့ရမယ်ဒါကျွန်တော်တို့ရဲ့အထက်မှာရှိတဲ့သချင်းဗီဒီယိုတစ်ပုဒ်ကိုပို့ရပါမယ်โอเคဒါအခါကျွန်တော်၄မိနစ်ကျော်ရှိတဲ့ဗီဒီယိုပေါ့နော်ဒီကောင်းလေးကိုကျွန်တော်ပို့လိုက်မယ်သူစီကိုဒါကျွန်တော်ပြန်တင်ပြပါမှာနော်ရပြီဒီလိုပို့ပြီးသွားလို့ရှိရင်ကျွန်တော်တင်မဲ့ဗီဒီယိုကိုဒီကျွန်တော်တင်မဲ့ဗီဒီယိုကိုကျွန်တော်ဒီမှာ၃မိနစ် sorry တော့မလိုနေဒီကောင်းလေးကိုထောက်လိုက်ပါထောက်လိုက်လို့ရှိရင်ကျွန်တော်ဘယ်ဘက်မှာ edit ဆိုတာလေးပေါ်ပါတယ်ဒီမှာနော် edit ဒီကောင်းလေးကိုနှိပ်လိုက်ပါမယ် edit ဆိုလို့ရှိရင်ဒီမှာဒါလေးပေါ်တယ်ကျွန်တော်အတန်ပိတ်ထားလိုက်မယ် edit ဆိုတာလေးကိုပေါ်လို့ရှိရင်ဒီကောင်းလေးကိုကျွန်တော်ဒီမှာဒီမှာ US story ဆိုတာရှိရနော်ဒီမှာ US story ဒီကောင်းလေးပါကျန်တဲ့နေရာလေးမနှိဘူးနော်ကျန်တဲ့ဒီ US story ဆိုတာကိုနှိပ်ပါမယ်ပြီးတော့ add ကိုနှိပ်လိုက်ပါမယ် okay add to US story ဆိုပြီးတော့ပြပါရယ် guys ဆ <c oughs> ိုတ <c oughs> ော့ shift band နဲ့ထွက်ပါတော့ band နဲ့ decision ထွက်ပါ Okay ကျွန်တော် video share share တယ်လို့ပါဒီမှာเนาะဒီမှာကျွန်တော်တို့ရဲ့ your story ကိုကြိလိုက်ပါလဲနေပါပြီအဝိုင်းလေးလဲနေပြီကျွန်တော် video share share တယ်လို့မျိုးဟာဘယ်လိုပြောမလဲ video ကဒီအဝိုင်းလေးလဲတာကြာမယ်ဗောနော်ဟောအချိန်တော့ခဏတော့စောင့်ရတယ်ကျွန်တော်ခဏတော့စောင့်ကြည့်လိုက်အောင်ဗျာဒါ video share share တဲ့တော့ internet line ကောင်းရင်ကောင်းသလောက်မြန်မာလေးမယ်ဗျာ video share ရတော့ကြာမှာဗောဗျာကျွန်တော်၄မိနစ်ကျော်ဆိုတော့လေတော်တော်လေးတော့ လည်းလောက်ကြမှာပေါ့ post တင်တာမျိုးမဟုတ်တော့တွေ့သူတို့ကမိုင်ဒေးမှာတင်ရတာဖြစ်တဲ့တွေ့ပေါ့နော်ခေနေလျှောက်ကြာလိမ့်မထင်ねဗျဒါကကျွန်တော်မသိသေးတဲ့လူတွေအတွက်ပါဟိုသိပြီးသားလူတွေ ਨੇ တော့ဟိုဘယ်လိုပြောမလဲကျွန်တော်ဗီဒီယိုကြီးခဲ့မြင်တော့ဟိုပေါ့ဘယ်လိုပြောမလဲအားနာပါတယ်လို့ပဲပြောချင်ပါတယ်ဗျာဒါကကျွန်တော်မသိသေးလောကမသိသေးတဲ့လူတွေဥမာဟို TikTok ဗီဒီယိုတွေပဲဖြစ်ဖြစ်ပေါ့နော်ဟိုကိုယ့်ရဲ့မိုင်ဒေးကို share ခြင်းနဲ့အာအဆာဆုံးလဲ share လို့မရဘူးပေါ့နော် အဟမ်းဒါမျိုးလူတွေအတွက်တက်တော့ဗီဒီယိုဒီဘက်ကိုဒေါင်းလိုက်မယ်ပ <c oughs> ြီးတော့ကို့ရဲ့ဒီမိုက်လေးမှာတင်လိုက်မယ်ဗောဒါမျိုးတွေလည်းရှိတယ်အဲပြီးတော့ကို့ရဲ့သချင်းတွေပါတယ်ကိုကျရဲ့ favorite သချင်းတွေကိုအသာဆုံးတင်လို့မရဘူးဗောနော်ဒါတော့ဖြစ်နေရင်ကျွန်တော်ဒီနီးလန်းလေးနဲ့အသာဆုံးတင်လို့ရတယ်ဗောနော်โอเคခဏတော့ဆောင်ပြပါဗျာဘာလို့လဲဆိုတော့ဒီကောင်းလေးကနည်းနည်းတော့ကြာတယ်ဗျ ချင်းလေးတော့ခဏဆောင်လေးဒီမှာ US story ဆိုရနေမှာဒါမနေ့ကကျွန်တော်တင်ပြီးတော့စမ်းထားတာလေးပါတော့အဆင်ပြေပါရဲကျွန်တော်ကိုကိုတိုင်းမဆမ်းမဲနဲ့အဲသူများတွေကို share ရင်မလုပ်ပါဘူးကိုကိုတိုင်းဆမ်းပြီးလို့အဆင်ပြေမှပဲ share အရင်လုပ်တာဖြစ်တဲ့အတွက်အာရုံကြီးစိတ်ချရတော့ねလောက်ဆန်းကြည့်လိုက်ပါတော့ဒါကဟိုတော်တော်လေးကိုအဆင်ပြေပါတယ်โอเคကြာလိုက်တာ သာမနည်းကကျွန်တော်တင်ထားတာကြီးပါပြန်ထပ်လာပါလိမ့်မယ်ဒီမှာเนาะအောက်မှာဟိုဓာရရှ <c oughs> ိရဲ့เนาะကျွန်တော် viewer တွေရှိတယ်ဒါကျွန်တော်အသေးအသေးရောက်လို့ရှင်เนาะ viewer တွေအမရှိပါဘူးကျွန်တော်ခဏလောက်ထွက်လိုက်မယ်ထွက်ပြီးရန်တစ်ခုသုံးနေလိုက်မယ်ပေါ့ဗျာဒါကျွန်တော် internet line နဲ့လဲဆိုင်နေဗျာ line ရန်ကောင်းနေเนาะပို့ပြီးတော့မြန်လိမ့်မယ်လို့ထင်ပါတယ်အဲ့ခွေရပြီဒီမှာเนาะဒါဆိုတော့တော့ viewer ဆိုလို့ရှင်62ရောက်ရှိရဲ့เนาะ Okay ကြီးလိုက်မယ် အားဒီမှာရှိတော့ဦးเนาะကျွန်တော်ရဲ့ဗီဒီယိုဖြစ်သွားပြီဗီဒီယိုအစ်တစ်ဖြစ်သွားပြီဒီမှာကြည့်ကြည့်လိုက်ပါဗီဒီယိုအစ်တစ်ဖြစ်သွားပြီဒီကောင်းလေးဆိုလို့ရှိရင်ဒါပထမတစ်ခုเนาะဒီမှာเนาะကြည့်ကြည့်လိုက်မယ်ဒါကကျွန်တော်ပထမအဟောင်းကြီးเนาะဒီမှာ60နဲ့2ရောက်ရှိเนาะဒုတိယတစ်ခုနှိပ်လိုက်မယ်โอเคကျွန်တော်ဒီမှာ0 view ပါဒါကအလောအောကိုအဆင်ပြေပါတယ်ဟိုတယောက်နေတောက်စမ်းကြည့်ကြပေါ့เนาะဘယ်လိုပြောမလဲကိုယ်တကယ်ရင်းတယောက်ရှိအောင် ਨੇ ဟိုဒီနီးလေးကအရင်ကောအဆင်ပြေတယ်ပေါ့ဟိုတခြားဟိုလိုမျိုး ဟို application နေ down ပြီးတော့ file တွေကိုဟိုဘယ်လိုပြောမလဲဟိုပြန် flat ပြီးတော့มา take ရတဲ့ပုံစံမျိုးမဟုတ်ပါဘူးဒီကောင်းလေးက align ကိုအဆင်ပြေပါတယ်ကျွန်တော် Facebook မှာလည်းဝင်ကြည့်လို့ရပါတယ်ဒါဆိုလို့ရှိရင်ဒါကျွန်တော်60နေ view ပေါ့เนาะတစ်ချက်ထောက်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါက Facebook မှာတော့ဒီလိုထောက်ကြည့်လို့ရမရောက်တိနေဗျ။ဒါကျွန်တော်သချင်းအစားဆုံးနေတော့ကျွန်တော်ဒါ Messenger မှာဆိုရင်တော့ရတယ်ဗောနော်ဒီနေရာလေးကိုကျွန်တော်တည်တည်ထောက်ကြည့်လိုက်မယ်โอเคဒါဆိုလို့ရှိရင် zero view ပါ အားလုံးပဲအစီအမံကြပါစီလို့မျှ ए ए ော်လင့်ပါရယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှင် like and subscribe လေးအကူအညီပေးကြပါပါခင်ဗျာနောက်ထပ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့မျှော်လင့်ပါသေးတယ်အဲဒီကျွန်တော်ရဲ့ဗီဒီယိုလေးတွေအပူဇူရရရဆိုလို့ရှင်တော့ sharing လေးလောက်ပြီးတော့အကူအညီကြပါတော့တောင်းဆိုရှင်ပါတယ်အားလုံးပဲ good night ပါဗျာ